အလုံးမဲမင်္ဂလာပါရှင်ဒီနေ့မနက်မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတက္ကသိုလ်တင်မြင့်ရေးသားထားတဲ့ချစ်လွန်တော်လဲအခက်သားစစ်ဇာတ်လမ်းလေးရဲ့ပထမပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။သူ့ရဲ့မျက်လုံးတွေဟာရှည်ကဲကြည်ရောင်နဲ့ကောင်မလေးစီကိုအဆက်မပြတ်ကြည့်နေတယ်။သူကကားပေါ်မှာဖြစ်တယ်။စေးတဲ့ကားရခွင့်နေရာမှာငွေနှက်ချက်ပေးရပြီးတော့ကားပေါ်ထိုင်ပြီးရှည်ကဲကြည်ရောင်နဲ့ကောင်မလေးကကားရခွင့်နေရာပေး20အစိတ်กว่าလောက်မှာရှောင်းနေရသူရဲ့အသက်ကိုခမဲမဲဆိုရင်တော့35နဲ့40ကြားလို့ခမဲနိုင်တယ်။ရေကကြက်ရောင်တဲ့ကောင်မလေးရဲ့အသက်ကတော့15နဲ့16နှစ်လောက်လို့မြင်ရုံနဲ့သိနိုင်လောက်တယ်။နေရာဒေသမှာမော်လမြာမျိုးရဲ့အစီကားဆုံးဈေးလို့ဆိုနိုင်လောက်တဲ့မိုင်တာဈေးဖြစ်တယ်။တိုးတဆေမော်လမြာမျိုးရဲ့မိုင်တာဈေးအစီကားဆုံးဖြစ်လာရတာမောင်ကိုပစ္စည်းအယောင်ဝယ်အတ္တိကကြောင့်လို့ဆိုရလိမ့်မယ်ထင်တယ်။ဈေးတဈေးစီကားလာပြီဆိုရင်လူပေါင်းစုံတွေ့ရှိတတ်တယ်။အခုမော်လမြာမိုင်တာဈေးပတ်လည်မှာစက်ကားသမားတွေပခုံးတန်းအလုပ်သမားတွေညီလေးသမားတွေမျိုးစုံလာတယ်။ရေကကြက်ရောင်သူကောင်မလေးကမော်လမြိုင်ဒေသခံဖြစ်နေတယ်။ကားပေါ်ကလူကမော်လမြိုင်ဧည့်သည်တယောက်ဖြစ်နေတယ်။အလုပ်သမားနှစ်ယောက်ဖြစ်ပုံရပါတယ်။အင်ဂျင်ပြကုန်စီဝတ်ထားကြတယ်။မော်လမြိုင်မျိုးမှာအငားရင်မောင်းသူရှင်လိုင်းစုံမောင်းသူနဲ့အလုပ်သမားတွေကဒီတခုတော့ချီချူဖို့ကောင်းတယ်။သူတို့ကသူတို့ရဲ့တစိအမှတ်သားကွာခြားတာလွဲပြီးတော့သူတို့အလုပ်အချိန်တွေမှာအလုတ်တောင်ဝင်မှာရှိနေကြအင်ဂျီပြဝတ်ဆင်ပြထားတယ်။အင်ဂျီပြစင်တူဝတ်ထားတဲ့လူနေရာကသူ့ရဲ့ကားရှိယာဖြတ်ပြီးတော့လမ်းလျှောက်ရင်တေးတပုတ်ကိုအော်ဟစ်သွားကြတယ်။တေးတပုတ်ဆိုရမှာအများပြည်သူတည်းရဲ့တေးမျိုးမဟုတ်သူတို့ဘာသာသူတို့အော်ဟစ်သွားတဲ့ပုံစံမျိုး။နှအိုကြီးကမျက်နှာကြိုက်တယ်လို့တယောက်ကဆိုလိုက်တယ်။ဟင်းအိုးလေးကိုအားနာပါကွယ်အမဲရိုးရဲ့ကားပေါ်ကလူကကတကားဖွင့်ပြီးတော့အေးစေးစွာပဲအောက်ကိုဆင်းလာတယ်။မိမိကိုစောင့်ချိတ်ပြီးတချင်းဆူသွားတဲ့အင်ဂျီပြနဲ့အလုပ်သမားနှစ်ယောက်စီကိုဟိတ်လူနှစ်ယောက်ခမည်းတော်ကခုနတချင်းလုပ်ပြီးဆူသွားတာကျုပ်ကစလိုက်တာလားဟုတ်တယ်အဲ့လိုဘာလို့စချင်တာလဲခမည်းတော်ဒီမျိုးကံလူတွေကျုပ်ကဲ့တယ်ဒါတော့ခမည်းဟာခမည်းစဉ်းစားကြည့်ပေါ့ဟိုကမာလေးမိငယ်ဟာမရှိစင်းရဲ့လို့ရေကက်ကြေးရောင်းစနေတာပြီးတော့ခမည်းသမီးအရွယ်တူမအရွယ်လေးလေခမရကိုပိုင်ကားစီပြီးမိငယ်ကိုလာလာငဲနေတာကြည့်မရတော့အော်ဒီမင်္ဂလာနေ့မှာမိငယ်လာထားပါတော့လေကျုပ်ကမိငယ်ကိုလာငဲနေရပါလို့ဘလို့ဆွဆွဲနိုင်လဲတိတ်ဆွဆွဲနိုင်တာပေါ့ခမရဒီနေ့မှာကားလာရပြီမိငယ်ကိုဒီလိုလာကြည့်ရဒီနေ့ပါဆိုရင်3ရက်ရှိပါပြီကောင်မလေးခမရဈေးတော့မရောင်းရတော့ဘူးလို့သူ့အဖေကတော့ပြောနေပြီကျုပ်တို့အနေနဲ့လဲဘေးရကြည့်နေကြည့်မကောင်းတော့မင်္ဂလာတောင်နေတိုင်းလာကြည့်မရနဲ့ငဲရရောက်တဲ့လားတခြားအကြောင်းတခုကြောင့်ကျုပ်လာကြည့်နေရမဖြစ်နိုင်ဘူးလားအဲ့ဒီအချိန်မှာဩဇာညောင်းပုံရတဲ့အတန်တခုဝင်လာတယ်ဘာဖြစ်နေရလဲဒီလူတွေကဘာကိစ္စဝိုင်းနေရလဲဖေစံလူတွေရှဲသွားကြတယ်ဩဇာညောင်းတဲ့ပုဂ္ဂိုလ်ကြီးကားနောက်ရောက်လာတယ်ဟာဆရာကိုတော်ဥပါလားဘယ်တော့မော်လမြိုင်ရောက်နေရလဲအကူရောဘာတွေဖြစ်နေရလဲဆရာအော်ဦးမြတ်စံကျွန်တော်မော်လမြိုင်ရောက်နေ9ရက်လောက်ရှိပြီစိုက်ခမီးနဲ့ဆက်ဆက်ပုဂ္ဂိုလ်စင်ရီလာကြည့်တာဗျအဲအခုဖြစ်နေရတော့အဲ့အလုတ်သမားနေအောင်တော့မေးကြည့်ပြီးတော့အဲ့လူကားနဲ့ဒီဈေးကိုလာတာ3ရက်ဆက်တိုက်ပဲဆရာကြီး तू ကမင်းငယ်ကိုထိုင်ကြည့်နေတာနေတိုင်းအကြာကြီးကိုလာကြည့်နေရမျိုးဆရာကိုတော့မင်းငယ်ကိုစိတ်ဝင်စားလို့လားဒီကလေးမမျက်လုံးနဲ့နှုတ်ခမ်းကပရိသတ်ကိုဆွဲဆောင်နိုင်တဲ့အာမန်တွေရဲ့အလှတွေအများကြီးရှိရဦးမြတ်ဆန်ဒီကလေးမကိုကြကြနာတင်ပေးလိုက်ရင်ဇက်ဆောင်မင်းသမီးကောင်းတလက်ဖြစ်လာနိုင်တယ်အပပါဟိုအဲ့ဒါကြောင့်ဆရာကိုတော့ကမိငယ်ကို3ရက်ဆက်တိုက်လာကြည့်နေရလားဟုတ်တယ်ဦးမြတ်စံဒီမင်းကလေးရဲ့လှူရှားမှုလေးကိုလာပြီးတော့အကဲခတ်နေရကဲမောင်ညူနဲ့တောင်းစိန်တို့သွားကြကိုလို့ဆရာဆရာဆက်လို့သူကထရိုက်တာကိုတော့ဦးရဲ့ကဲဆရာကိုတော့ကျွန်တော်အိမ်သွားစို့တော်ကြစီရလူတွေမကောက်လမ်းမတွေကလူတွေပါဆရာကိုတော့ကိုလာကြည့်လိုက်မယ်ဆရာကိုတော့ဦးကပရိသတ်ကြိုက်တဲ့ထရိုက်တာမလားကိုတော့ဦးအမေကားမောင်းမိတော့ဦးမြင့်ဆန်ကဘေးရောက်ဝင်ထိုင်နေ။ဈေးဆိုတာတရင်ထူးတခုထူးပြီးဆိုရင်တော်မီပမာပြန့်နှံ့မှုကမြန်လွန်လာတယ်။မိငယ်ဒရိုက်တာတော်ဦးအကြောင်းတယောက်တစ်ပေါက်ပြောလေစိတ်ဝင်စားစွာနားထောင်လေပဲ။အားလုံးပြောတတ်မြာဒရိုက်တာတော်ဦးတော်ကြောင်းအမှုပညာရင့်ကျက်ကြောင်းနဲ့အမှုပညာမာနကြီးကြောင်းတွေပဲ။တယောက်တစ်ပေါက်ပြောတာကိုနားထောင်ရင်မိငယ်သူ့မဘာသာစဉ်းစားမိရဲ့။ဒရိုက်တာတော်ဦးပထမနေ့မိငယ်ကိုထိုက်ကြည့်နေစမှာမိငယ်ဘာမှမသိသေးတယ်။ပေးရမွေးငါရောက်နေအေးမြအစပြောလိုက်တော့မှမိငယ်တိလိုက်ရတာကားပေါ်လို့ယုံမိငယ်မျက်စောင်းထိုးတယ်နှုတ်ခမ်းဆူပြတယ်နောက်ရက်ဒီမှာလည်းလာပြန်တော့စိတ်ထဲမှာပို့ပြီးတော့မကြည်မနှက်ဖြစ်လာတယ်ဈေးသိမ့်အိမ်အပြန်မှာခြေတစ်ဖက်လက်တစ်ဖက်မတန်းနဲ့ဖခင်ဦးလူကြီးကိုတိုက်တန်းတော့တယ်ဖ
ဖခင်ဦးလူအေးဟာသမီးအတွက်ရတမအေးဖြစ်ပြီးအလို့သမားမောင်ညိုနဲ့တောင်းဆယ်အင်းရှိဖြတ်သွားမှာလမ်းခေါ်ပြီးတော့သူ့ရဲ့သမီးလေးမိငယ်ကိုစောက်ရှောက်ဖို့အကူအညီတောင်းတယ်ဒီနေ့ဦးလေးညိုနဲ့ဦးတောင်းဆယ်ဟာအဲ့လူကိုရန်စတော့တယ်ဖခင်ဖခင်ငါ့ကို traitor ကြီးစိတ်ကွက်သွားပြီနေမှာပါငါ့ကိုရုပ်ရှင်မင်းသမီးခန့်တော်မှာမဟုတ်တော့ပါဘူးတွေးရင်တွေးရင်ဝမ်းနဲ့လာတယ်ဘာမပြောညာမပြောမိငယ်ငိုချလိုက်တော့တယ်ပြရလူရလည်းမိငယ်ကိုကြည့်ပြီးတော့ရှီရမလို့တနာရမလို့ထိုးချိန်မှာရွှေစားရအသက်အစိတ်ခန့်ရှိဒေါ်လာမိုးဆိုရယ်အမျိုးသမီးရောက်ချလာတယ်ဒေါ်လာမိုးကမိုင်းတာစီထဲမှာပဲမှန်ပြိုးလေးတစ်လုံးနဲ့ရွှေစားဖွင့်ထားသူဖြစ်လေဒေါ်လာမိုးအပေါင်းအသင်းတွေကတနစ်မျိုးဝစ်စင်လာတဲ့ fashion ကိုကြည့်ပြီးတော့ဟဲဒေါ်လာမိုးရဲ့လှလိုက်တာဒီနေ့နေဝစ်လာတာဟိုဇက်ကောင်ကရုပ်ရှင်မင်းသမီးခင်တန်းနုနဲ့ချွတ်ဆွပဲဟဲ့ကိုယ်လည်းတော်မီမှာပြန့်နေသွားတဲ့တင်းချာရေခဲကျစ်တယ်မှာလည်းမိငယ်ကိုဒရိုက်တာတူဦးကိုရိုင်းကရုပ်ရှင်မင်းသမီးတို့အကဲခတ်တဲ့တင်းစကားကြောင့်ဒေါ်လာမိုးအပြေးလေးလာရလဲဒေါ်လာမိုးရောက်လာချိန်မှာအရင်ကုန်နေတဲ့မိငယ်ကိုတွေ့လိုက်ရတယ်အလကောင်းကုန်နေတဲ့မိငယ်မျက်ရည်တွေနှမျောစရာအဲ့ဒရိုက်တာကိုတက်ဝေးအကြောင်းကြားပူတယ်သူကမင်းသားရဲ့မင်းသမီးကြီးဆိုရင်တိတ်နေတာတကယ်ဝိုင်းရင်မင်းသားမင်းသမီးတွေကဒရိုက်တာတူဦးနဲ့ရက်ရမယ်ဆိုရင်တိတ်ကြောက်တာတဲ့အဲ့တော့စဉ်းစားကြည့်ပေါ့ဟဲ့နင်းကိုမင်းသမီးအဖြစ်ရဖို့လာကြည့်ရဲဆိုတာဖြစ်နိုင်မလားနေကကင်မရာတော့မြင်ဘူးတာမဟုတ်ပဲတကယ်အရင်တက်တက်ပဲမတကငါ့ကိုလာကြည့်ရဲဆိုရင်နီးစာအောင်မယ်ကိုညိုးဆိုရယ်အင်းကြီးအပြာနဲ့အလို့သမားဒေါ်လာမိုးရဲ့စကားအစုံမှာဘာကြောင့်မှမသိဝါအော်တလို့အော်ရင်ထိုညနေထွက်ခွာသွားလေတော့တယ်ဆရာကိုတက်ကိုဘာတောက်မလဲအိမ်မှာကြောက်စူးတန်ဖိုးပီယာရှိရယ်ဖရန်ရှိရယ်မန္တလေးပလင်းပီယာရှိမလားဦးမြင့်ဆန်းဟိုအဲ့ဒါလည်းရှိရယ်နာနာနေနေပြောက်ဆက်တော့ရင်ကန်နားလမ်းမှာရှိရဲ့ဦးမြတ်ဆန်လွှာချင်းတစ်ထပ်လိုက်လေဧကန်ပတ်လဲကိုကိုတော့ဦးဝေးကြည့်မိရဲ့ဦးမြတ်ဆန်တရားမိုးလမ်းမြိုင်မှာနေမန်းကိုတော့ဦးတိရောတိရဲ့ဒါပေမဲ့ဦးမြတ်ဆန်နေရလိမ့်စာတော့ကိုတော့ဦးမတိခဲ့တကယ်တော့ဦးမြတ်ဆန်ကကိုတော့ဦးရဲ့မိတ်ဆွေမဟုတ်ခဲ့ကိုတော့ဦးရဲ့ဖေဖေဦးအောင်ကြီးနဲ့ပဲရှင်းနေတာဖေဖေဦးအောင်ကြီးမကွယ်လို့မရဦးမြတ်ဆန်ကရှင်ကွားဖေဖေအိမ်ကိုမကြာခဏရောက်လာတတ်တာဖေဖေရဲ့ကုံတွေအယောင်းပဲစီးပွားရေးလုပ်ငန်းမှာဦးမြတ်ဆန်ကဖေဖေနဲ့တွဲဖက်စွာတဲ့ဦးမြတ်ဆန်ဖေဖေဦးအောင်ကြီးကအမျက်တဝက်အစနစ်နဲ့ငွေအရင်းနှီးထုတ်ပေးခဲ့တယ်ထင်ပါတယ်တိတိကျကျတော့မသိဖေဖေဆုံးသွားပြီးရင်တော့ဦးမြတ်ဆန်အောင်မတွေ့တော့ဘူးဒီနေ့မှတတိုက်ဆိုင်တွေ့လာတာဦးမြတ်ဆန်ကမိဖို့ရရနေထွက်လာတယ်လင်မက်တစ်ချက်ပေါ်မှာဟိုးဦးကြောင်ကျော်ခင်းဟင်းချစ်တဲ့စက်တုံတို့ပါလာတယ်မိငယ်ဆွဲကောင်မလေးမှာမိဘရှိလားမိဘတော့ရှိတာဒါပေမဲ့သူ့အမေကနောက်အိမ်တော်ပြုတ်သွားတယ်။တံဖြူစင်းမှာတွားနေရလို့ကြားတာပဲ။ကောင်မလေးအဖေကတော့ကိုလူအေးရဲ့ဟိုးတော့ကတော့မိုင်းတာစေးကိတ်မှာစိုက်ကားနေတာ။ကူတော့လေးဖြတ်ပြီးတော့ခြေတစ်ဖက်လက်တစ်ဖက်မတန်ဘူး။မိငယ်ကပဲရေကက်ချစ်ရောက်ပြီးတော့ပြုစုပေးနေရှာရတာ။နေပေါင်းဆရာကိုတောက်အောင်မိငယ်ကိုတကယ်ပဲရုပ်ရှင်မင်းသမီးနေရာပေးဖို့စိတ်ဝင်စားနေသလား။ဆရာကိုတောက်ဦးမှာတကယ်ပဲမင်းသမီးလိုနေဆိုရင်ဒေါ်လာမို့တစ်စိတ်လောက်ကြည့်ပါလား။မိုင်းတာစေးတစ်ခုလောက်ကလည်းဒေါ်လာမိုးကရွှေရှင်မင်းသမီးကိုလှတယ်လို့ပြောတာပြီးတော့သူ့မိဘတွေကရွှေပလိန်လုပ်ငန်းနဲ့ဘောစားပဲလေအဲ့လိုချမ်းသာတဲ့ဒေါ်လာမိုးလို့မိန်ကလေးကိုဆရာတူဦးရွေငွေကြေးအထောက်ကူရနိုင်တာပေါ့ sorry ပဲဦးမြတ်ဆန်ကဲကျွန်တော်ပြန်တော့မယ်ကိုတူဦးထိုင်ရထားတယ်ကိုတူဦးတောက်ထားတဲ့မန္တလေးဘီယာပလင်ကတဖန်ကွက်စာလောင်ညော့နေနေတာဒီဘီယာတစ်ခွက်လောက်နဲ့ဆရာကိုတူကိုမမှုရမဖြစ်တန်ရလို့ဦးမြတ်ဆန်တွတ်ချလိုက်တယ်ဘလို့ဖြစ်သွားလဲဆရာကိုတူကိုအစ်ကနကျွန်တော်ပြောရတယ်မှာအမောင်းမြတ်ပါသွားလားပြန်ထိုင်မှာကြုံပြတော့အမားပါရင်ခွင့်လို့ပါအေးဗျာကျွန်တော်မှာအဲ့အကျင့်စုတစ်ခုရှိနေတယ်ငွေရမှုအတွက်အမှုပညာဘုံဘောလို့လုပ်တဲ့အထိပဲတက်ရအောင်ကျွန်တော်ရင်ထဲမှာခန်းစားသွားရတာအဲ့ဒေါ်လာမိုးဆိုတာဈေးအတွင်းပမာရွှေဆန်းဖွင့်နေရမလားဒေါ်လာမိုးဆရာတော်ဦးကမြင်ဘူးပြီပဲခတ်တဲ့ဦးမြတ်ဆန်းအင်မတန်ရိုးနေတဲ့ပုံလေးတစ်ပုံကျွန်တော်ပြောမယ်လူနှစ်ယောက်ကစောင်းစရိုက်တယောက်စီသွားပြီးစောင်းတီးတင်တဲ့အကြောင်းပြောကြတယ်။စောင်းစရိုက်ရမယ့်ရောပထမတယောက်ဟာစောင်းတခါမှမတိခတ်သေးပါဘူး။စောင်းပညာနဲ့ပတ်တိုင်အစိမ့်တသက်ပါလို့ပြောတယ်။နောက်တယောက်ကတော့သူဟာစောင်းကိုယဉ်ပါပြီးသားပါ။အနေအကျင့်လဲတပီးသားပါလို့ပြောတယ်။ဒီတော့စောင်းစရိုက်ကစောင်းလုံးလုံးမတိဘူးတဲ့အစိမ့်တသက်ကိုတင်ကြားပေးကအတပြငွေ100ပေးရမယ်။အနေအကျင့်တိတက်ပြီးသားလို့ကတော့တင်ကြားပေးကအတပြ200တိတိနှစ်ဆပို့ပေးရမယ်လို့တောင်းတဲ့တဘောကတော့ဦးမြင့်ဆန်အစိမ့်အရာကိုတင်ရတာဒါတော့ဒီလိုလုပ်မယ်ဆိုရင် तू ကဒီလိုပဲလုပ်ရမယ်တခါတင်တခါတက်ဖြစ်နိုင်တယ်မတော့တခါအမားရင်တွေတက်ထားတဲ့သူကြတော့ तू အမားရင်တွေချွတ်နေရတာကပင်ပန်းတာဒါတော့အမားရင်အယိုးဆွဲနေလို့ပြင်မရတဲ့တကယ့်ပွဲမှာအမားရင်တွေပါသွားနိုင်နေတာဒေါ်လာမိုးဟာ
နာမည်ကြီးနဲ့မင်းသမီးကိုလိုက်တူနေတဲ့မင်းကလေး "तू ဟာဟန်ပန်အတူတွေဝင်နေမှာတော့ကိုပင်ကိုတဘာဝဟန်ပန်တွေဘယ်မှာရနိုင်မလဲ"ကျွန်တော်ထပ်ပြောမယ်နော်ဒေါ်လာမိုးကကြည့်ကောင်းတာမိငယ်ကလာတာအဲ့နှစ်ခုရုပ်ရှင်သမားတွေမြင်တတ်လိရှိရဲ့ပြီးတော့မိငယ်မှာလူတစ်ထောင်လူတစ်သောင်းမှမရနိုင်တဲ့မျက်လုံးမျိုးရှိရဲ့နှုတ်ခမ်းမျိုးရှိရဲ့ရှုပ်ရှင်မင်းသမီးဆိုတာဇလန်းတစ်ခုမှာဘဝတစ်ခုတကယ်ဖြစ်ပြနေတယ်လို့အမှုရာတွေလုပ်ပြရတာဦးမျက်စံအရေးအကြီးဆုံးကတော့မျက်နှာအမှုရာပဲဒါဆိုရင်မင်းငယ်ကိုရန်ကုန်ခေါ်သွားမှာလားအဲ့ဒါကိုစဉ်းစားနေရမင်းငယ်ကိုယ်တိုင်လည်းလိုက်မယ်သူ့အုပ်ထိပ်သူကလည်းခွင့်ပြုမယ်ဆိုရင်တော့ခေါ်သွားခြင်းနဲ့ဆိုပါတော့ဒါဆိုမင်းငယ်အဖေနဲ့ဆွေးနွေးရမှာပဲဥလူအေးစီရောကျွန်တော်တို့တွားတွေ့ဆိုလားဦးမျက်စံသူတို့မျိုးအစုံပိုင်းကွက်တင်ပါနေရဆရာကိုတော့မတွားနဲ့ဒီရပဲဆောက်ကျောဦးလူရေကိုဆရာကနဲ့သွားခေါ်လာမယ်လေဆရာကိုယ်တိုင်သွားလာရင်ဟိုးလေးတကြော်တွေတိတ်ဖြစ်သွားမယ်ရှေ့ကတည်းကတည်းကအဆုံရှိရဆရာစိတ်တလို့တော့ဖွင့်တော့ပြီတော့တော်ပြီဦးမြတ်ဆန်အရက်ပြင်းတွေကိုတစ်ခါတလေမှကျွန်တော်တောက်ဖြစ်တာပါအော်ဦးမြတ်ဆန်ဖြစ်နိုင်မိငယ်ဟောဝင်ခေါ်ပါလားအဓိကကြတာမိငယ်သဘောထားမလားစိတ်ချဆရာကိုတက်ဦးမိငယ်ကတော့မပြောပါလေနဲ့သူမရဲ့မျက်လုံးတွေကဝမ်းတရဝမ်းတတယ်လို့ဝမ်းနဲ့ဝမ်းနဲ့တယ်လို့ထောသားထွင်ထောသားထွက်တယ်လို့စကားပြောတယ်လို့နဲ့မျက်လုံးလေးတွေပဲမိငယ်မျက်လုံးလေးတွေကတာမန်အချိန်ဘလို့မှစိတ်အနှောင့်အယှက်မဖြစ်တဲ့အချိန်မျိုးမှာသူ့ဟာသူပြုံးနေတယ်။ရှုပ်ရှင်မင်းသမီးဖြစ်ချင်တဲ့မိငယ်ကကိုဟန်အမိုးရရောမျက်နာရောမျက်လုံးတွေရောမြူးကြတယ်။ဦးမျက်စံခေါ်လိုက်ဦးလူရေကိုအရှိကမ်းမှာထိုင်စေပြီးမိငယ်ကိုနောက်ထမ်းမှာထိုင်စေရဲ။ဦးမျက်စံကဦးလူရေကိုဖြစ်စေမိငယ်ကိုဖြစ်စေရုပ်ရှင်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးဒရိုက်တာဆရာကိုတော့ဦးကအခေါ်လွတ်လိုက်ကြပြောပြီးသားဖြစ်လေရယ်။ဦးမျက်စံခေါ်လာရင်ဦးလူရီကိုကရှိကံမှာထိုင်စေပြီးတော့မိငယ်ကိုနောက်ခံမှာထိုင်စေရယ်။ဦးမျက်စံရဲ့တထက်တိုက်လေဧကန်နဲ့ရှိကလတ်ထိုင်မှာမိငယ်ကရရဲ့မထိုင်ရဲ့ရှာစွန်းနုပွဲစတင်ကြတယ်။ကိုတော့ဦးကစာချုပ်ချုပ်ဆွေးရမယ့်အချက်လက်တွေကိုပြောပြတယ်။မိငယ်ရဲ့ဖခင်ဦးလူရီအတွက်တလောက်300ချက်ချင်းွေအပြည့်ထောက်ပံ့မယ်။မိငယ်ကိုဇက်ဆောင်မင်းသမီးဖြစ်တင်ရိုက်တဲ့အခါမှာဇက်ဆောင်ကောကာလာတန်ကြီးတိုင်းပေးမယ်။သူဇက်ဆောင်ကတန်ကြီးတဲ့ကဥလိုအေကိုထောက်ပံ့တဲ့ချင်းငွေတွေမိငယ်စာဝတ်နေဈေးတွေကိုအရေးကြပြန်ပြီးတော့ပေးဆက်ရမယ်။ရုပ်ရှင်တုံးကအထည်ဒရိုက်တာကိုတက်ဦးရဲ့ရုပ်ရှင်ကုမ္ပဏီနဲ့ပဲရိုက်ရမယ်။တုံးကရိုက်ပြီးရင်တော့အခြားဘယ်ကုမ္ပဏီနဲ့မဆိုရိုက်ခွင့်ပြုမယ်။ဥလိုအေနဲ့မိငယ်ဘက်ကတော့ဘလို့မှလက်မခံနိုင်စရာအကြောင်းမရှိ။ဥလိုဒရိုက်တာရေပြောပြပါဥလိုမျက်စံမိငယ်ရုပ်ရှင်မင်းသမီးလည်းတိတ်လို့ချင်ပါတယ်လို့ထမဲဖိဖိကိုထားခဲ့ရမယ်ဆိုရင်ဖိဖိကိုတနာနေရတယ်ငိုနေမိရောမှလို့ပြီးတော့အိမ်မီပြောတယ်အဲ့လိုကားပိုင်ရှည်လူချမ်းသာတွေကရွှေငွေတွေပြပြီးတော့မိငယ်တို့လိုအစင်ရဲ့သူမလေးရောကြံစီနေတတ်တယ်ဟာဒီကောင်မလေးပောက်ခရပြောတော့မယ်ကိုစရာတက်ဦးကိုအားနာစရာတော်စံအိမ်မီကဘလောက်နားလဲလို့လဲမိငယ်မငေါ့ပါနဲ့ဦးမျက်စံမိငယ်ပြောတာမှန်ပါရဲ့အဲ့တော့မိငယ်အတွက်သူ့အဖေအရင်ခေါက်ခေါက်မျက်စိအောင်မှာပဲထားရဲဆိုရင်ကျွန်တော်လည်းပာဝန်းကျင်ဟာလူပြောသူပြောလွတ်နိုင်တာပေါ့ဗျာကျွန်တော်တို့ခြံရင်းလေးလေးဦးမျက်စံရောက်ဖို့နေရပါပြင်းအောင်နှစ်ထပ်တန်းရရရှိရလေအဲ့ဒီမှာပဲမိငယ်တို့တာဖာကိုထားပေးလိုက်မယ်တာဖာနှစ်ယောက်ဆိုလို့ကုန်ကြစေးကတော့ကျွန်တော်ခုနပြောလို့ပဲချင်းငါထောက်ပံ့ပေါ့ဒါဆိုဦးလေးထရိုက်တိုင်ဖေဖေကိုပါမိငယ်နဲ့အတူတူခေါ်ရမယ်ပေါ့နော်ကိုတက်ဦးကခေါင်းညိတ်ပြလိုက်တယ်ဝန်တာလိုက်တာထို့နောက်မှာတော့ရက်ွက်ကောင်စီရှိမှစာချုပ်ချုပ်ဆိုအပ်ခြင်းနဲ့မိငယ်ရဲ့တိတ်ခါရောဒရိုက်တာကိုတက်ဦးရဲ့တိတ်ခါရောပေးပါဝင်ချင်ရပြောစရာမရှိတော့ဘူးလို့ယုံကြည်လို့တကြစာချုပ်ပါနှုတ်ဦးသဘောတူစီကံချက်တွေရောလူကြည့်ရရှိမှပဲချုပ်ဆိုခြင်းနဲ့သူ့ဘက်ကိုယ့်ဘက်ခိုင်မာစေလို့တကြောင်းချောက်အဲ့လိုချုပ်ဆိုလိုက်တာဖြစ်လေရက်ွက်လူကြည့်ရကိုယ်တိုင်ကသူ့ရက်ွက်မှာသူ့အရေးချင်းတဲ့သူတမာတမတ်ရှိသူတွေဖြစ်တာကြောင့်ရက်ွက်ထက်တင်းမြောက်ထားသူတွေဖြစ်ပေမဲ့လလုံလက်စာစင်းရင်သားတွေပဲဖြစ်လေဖေးရေကကျလဲဆိုင်လေးနဲ့ရက်ွက်ထက်အိမ်လေးကိုအမေကိုခေါ်ပြီးပေးခိုင်ကောင်းမလားလို့ပါနင့်အမေကိုစိတ်မနာနိုင်လားမိငယ်လောကမှာနင့်အမေလောက်ရုံမာတဲ့မိန်းမရှိနိုင်အောင်မလားငါတန်တန်မမနဲ့တော့ကစိုက်ကားနင့်ကြွေတာတိုးမိသားစုငွေကြေးမချောင်လဲဟုတ်တာမကြက်တဲပါဘူးရရဆဆပါအမေဘက်ကတော့ကောက်ွက်ပြောတာမဟုတ်ပါဘူးအဖေဟိုတော့အဖေစိုက်ကားတိတ်လာတာအရင်မူကြီးပြန်လာတာပဲအမေကိုအပြစ်ချပြီးရိုက်တယ်ဦးမျက်စံကချားဝင်တော့တယ်ကဲဒါဖြင့်ဒီလိုတော့ဟောဒီရက်ွက်လူကြီးရှိမှာပဲငါငွေစိုက်ထုတ်ပေးလိုက်မယ်ငါဝယ်ရမဟုတ်ဘူးနော်အချိန်ယူပြီးတော့ပြန်ရောင်းပေးမယ်အခုဟာကဆရာကိုတော်ဦးပြန်ကျင်နေအောင်ဖြစ်နိုင်အောင်ငါဝင်ပြီးကုညဲသဘောအယောင်းဝယ်တကယ်စည်းဆိုင်တဲ့အခါဆရာကိုတော်ဦးအိမ်ကိုငါဖုန်းဆက်မယ်ဈေးတက်လို့မင်းရောက်မယ်ဆိုမှငါရောင်းပေးမယ်ရောင်းပြီးငါငွေကိုပြန်ပေးပို့တမမင်းဆိုငါလာပို့မယ်ဟုတ်ပြီလားဟာဒါဆိုတိတ်ကောင်းတာပါဦးမျက်စံဦးလေးမျက်စံ
ဦးလေးမျက်စံပေးမှန်ငွေရာအမေကိုတဝက်လောက်ပေးလိုက်ရင်ကောင်းမလားလို့ပါတပြားမှမပေးဘူးလင်းငယ်ယူသွားတဲ့မိမယောပေးတာအစိတ်ပင်ရေလောင်းတာနဲ့အတူတူပဲရှန်ကောမှဆရာကောင်းတမကောင်းနဲ့အများကြီးငါရောကအဲ့ဒီငွေနဲ့ကုမယ်မိငယ်နင်နောက်ထပ်ရှာမရှိနဲ့မိငယ်နောက်ထပ်ဘာမှမပြောတော့ပဲမျက်ရည်တွေဝိတက်လာတယ်ကိုတော့အနေနဲ့လဲမိငယ်ကကလေးဆန်တဲ့အရွယ်မှာပဲရှိပြီမယ်ချစ်ကင်တဲ့နှလုံးသားလေးနဲ့ခွဲလွတ်နိုင်တဲ့တတိလေးရှိအောင်ထပ်မံပြီးတော့အမှတ်ပြုမိရဲ့ဦးလေးဒရိုက်တိုင်းခဏလောက်ကားရပ်ပေးလို့ရမလားမိငယ်တအားကြီးအောင်တာလားဟာဒီကောင်မလေးလို့ရှိရရင်ကိုတော့ဦးကားကိုရပ်ပေးလိုက်တယ်မနေ့ရှင်းနိုင်ခင်ကမော်လပြားစတင်မောင်းမီကားရှိကံမှာဦးလူရည်နဲ့ကိုတော့ဦးတို့ထိုင်ကြရဲ့နောက်ခန်းမှာတော့မိငယ်ကိုထိုင်စေရဲ့နေ့လယ်၁၇နာရီခွဲမှာမုတ်ပလင်းနဲ့စကူဝင်လာတယ်။အစကနဦးကမိငယ်ကသူမရဲ့ဖခင်ဦးလူရီထိုင်တဲ့ဘက်ကနောက်ခုံမှာထိုင်လိုက်ပါတယ်။အန်ဒီရလွေနာနဲ့ကိစိုက်တော့မှကိုတော့ဦးဖက်ပြောင်းထိုင်ပြီးနောက်ကနေကိုတော့ဦးရဲ့ပကောလှမ်းတူပြီးတော့နားနာကိုသူမရဲ့ပစက်လေးငုတ်ကပ်ပြောလိုက်တာ။ကိုတော့ဦးကကားရက်ပြေးလိုက်တဲ့အခါမှာချုံပုတ်တော်တန်းလေးကိုလှမ်းချင်နဲ့ကားပေါ်နေဆင်းလိုက်တယ်။ကားပေါ်ခုံဆင်းပြီးရင်တော့လမ်းဘေးချုံပုတ်လေးကိုခဏငေးကြည့်နေတယ်။အဖော်ခေါ်ဖို့ကလည်းကိုတော့ဦးကလူစင်းယောက်ကြားလေဖေကိုခေါ်ရတော့လေလုံးဝမသိမ့်တော်တဲ့ပြင်လမ်းဘေးမှာလဲခြိုင်တွေကမှုတွေနောက်ဆုံးမိငယ်အားမတင်းပြီးတော့အမေပါလိုင်းတိတ်ကောင်းပါပဲမိငယ်ညီတွတ်တာပြောသွားတဲ့အမေပါလိုင်းတိတ်ကောင်းပါဆိုစကားလုံးလေးရောကိုတော့ဦးကြားလိုက်ရတယ်ကိုတော့ဦးရင်ထဲမှာစူးစူးနေနေလေးခန်းစားလိုက်ရတယ်ဟုတ်လဲဟုတ်ပါတယ်အခုမိငယ်ရဲ့ဘီမှာမိခင်မရှိတော့ဘူးမိခင်မရှိကြတဲ့မိငယ်ကဖခင်တို့ခိတာရောလုံကျွေးပြုဆိုရင်တချို့သောမိခင်တကယ်လိုအပ်တဲ့ကိစ္စတွေမှာဤအပြုံမလေးရမိတို့မိပေါ်သူမရဲ့ဘဝသူမဘာသာဖန်တီးနေပါလေလို့ကိုတော်ဦးဟာမိငယ်ဘဝလေးကိုဂယုဏသက်စွာစဉ်းစားလိုက်မိရဲ့အမလီလောက်ပါအောင်မွေကြီးဆိုရင်ထိတ်လက်ကြအော်တန်ကိုကြားလိုက်ရတယ်တောဆက်ချုံပုတ်ကြမှာရှင်ဘက်ကလဝါဖိပြီးမတက်ရက်နေရဲ့အမှန်မဲ့ကိုတော်ဦးရောက်သွားတဲ့အချိန်မွေတကောင်တွေ့လိုက်ရတယ်မိငယ်နဲ့မနီမွေမှာငန်းတော်ကြမွေရရွှေရှားသွားလာနေရောမယ်ကိုတော်ဦးကမိငယ်ပခုံးလေးနှစ်ပတ်ကိုစုပ်ကမယ်။နှစ်ချက်တောင်ချန်လှုပ်ရရင်မိငယ်နာမည်ကိုခေါ်လိုက်တယ်။သုံးလေးချိန်လောက်လှုပ်ခါလိုက်မှမိငယ်ပါးစပ်ကအတန်ထွက်လာပြီးသူမရဲ့တောက်တောက်ကြီးဖြစ်နေတဲ့ခန္ဓာကိုယ်လေးမှာလဲပြူကျလာတယ်။မိငယ်ဒီမှာကြည်စမ်းမကြောက်နဲ့အဲ့ဒီမွေမျိုးကငန်းတော်ကြားခေါ်တယ်။လူကိုမကြိုက်တဘောအခုလဲသူ့ဟာသူသွားပြီမရှိတော့ဘူး။ရှင်ကွင်းနဲ့ခေါင်းခတ်ထားတဲ့မိငယ်ကိုကိုတော်ဦးမေးစရာကမင်းစောစောမွေရှိရဲ့နေရာကိုကြည့်ခိုင်းတယ်။လာတော့မယ်မိငယ်အဖေတိတ်ဆိတ်ပုံနေတော့မယ်တောဆက်ရောက်တာနဲ့ဥလူအေကိုတွေ့လိုက်ရတယ်တိုးတော့ဥလီကိုယ်တိုင်လည်းထိုင်ရက်တာလဲကြနေရဲ့သမီးစောနဲ့ကားပေါ်ဆင်းပြီးမညီမညာတောဆက်ဖေးမျိုးဆင်းလာတာကြောင့်မတန်တဲ့ချက်ရောက်ကချမ်းကမူလို့နေရင်လဲကြပုံရတယ်သမီးမိငယ်ဘာမှမဖြစ်ဘူးနော်အော်အဖေရဲ့ဒီချုပ်ပုတ်တွေကြတဲ့အဖေလိုက်လာလို့ဖြစ်မတယ်လားနေသားတကြဥလူအေကိုကားရှိကံကိုထိုင်စီပြီးမှကိုတော့ဥကားပေါ်ပြန်မတက်ပေပဲတမျောတခေါ်လမ်းဘေးကိုကြည့်ရင်တပြင်းရှိကိုချလိုက်လေထိုချိန်မှာလမ်းဘေးတောတန်းစီကိုလေယူးလေးတစ်ချက်တိုက်ခါလိုက်တယ်လေကပူနွေ့နွေ့ရှိပေမဲ့ကိုတော်ဦးရဲ့ရင်မှာအေးမြများဖြစ်သွားတာကိုခံစားလိုက်ရတယ်ဦးလေးဒရိုက်တာမိငယ်တို့တာဖောက်စိတ်ပြတ်သွားပြီလားဒုက္ခပေးတယ်လို့ဖြစ်နေပြီလားလို့လေကဲကားပေါ်တတော်မိငယ်တွားကြဆိုရင်ကုန်ရဦးလေးဆက်လက်လုပ်စရာတွေရှိသေးတယ်မုတ်ပလင်အဆက်ကိုကားဝင်လာပြီနောက်မှထိုင်လိုက်လာတဲ့မိငယ်ကသူ့မဘာသာတချင်းလေးဆူလိုက်တယ်လို့စစောကမွေတွေ့လို့တိတ်ကြောက်တယ်ခုတော့လည်းဖိုက်ထက်တိတ်ဆာတယ်သူမစားလောင်နေကြောင်းကိုတော့အိုထိုက်ရမပြောရတာကြောင့်စိတ်ထဲရှိရတယ်ကိုနှုတ်ကယူဆူလိုက်တာဖြစ်ပေါ်ရတယ်မုတ်ပလင်အဝယ်ကားလမ်းပေးမှာအတော်တန်းခန်းထားတဲ့ထမင်းဆိုင်တွေရှိလေရဲ့ထိုအထဲမှာထမင်းဆိုင်အရှိကိုကားရက်ထိုးလိုက်တယ်ဘာသုံးဆောင်မလဲဦးလေစက်သားဝတ်တာငါအဆုံရှိပါတယ်ဦးလူအေကိုတော့ကိုတော့အိုတစ်ဖက်မိငယ်တစ်ဖက်တွဲပြီးတော့ခေါ်လာရတယ်ကဲဦးလူအေဘာဟင်းနဲ့စားမလဲရပါတယ်ဆရာကိုတော့ကြိုးကျင်တာကြွေပါထမင်းဆိုရင်ဘာဟင်းနဲ့မဆိုစားနိုင်ပါတယ်မဟုတ်သေးပါဘူးကဲမိငယ်နင်းအဖေကြိုက်တာနင်းရနေမှာကိုကြိုက်တာကိုမားလို့ပြောလိုက်တာကိုကြိုက်ကကိုစားစစ်ချင်တဲ့စေတနာနဲ့ဖြစ်လိမ့်ရဒါပြင်စားတော့သူတွေဝင်လာပြီစပွဲနဲ့ကလန်တိုင်းမှာနေရာယူပြရနဲ့ဒီမုတ်ပလင်ထမင်းဆိုင်ကထမင်းပွဲကိုခြိုက်အုပ်ဆောင်နဲ့အပြည့်လာချပြီကိုတော့ဦးမျက်မှောက်ကုတ်လာရတယ်ဟင်းပွဲလာချပြရမှာဝတ်သားဟင်းနှစ်ပွဲပဲချပေးသွားတယ်ကိုတော့ဥရှိမှာတပွဲနဲ့ဥလူရှိမှာတပွဲမိငယ်ကဥလူရှိချတာရဲ့ပကံနဲ့ကဟင်းရည်ယူဆမ်းပြီးဝတ်သားတစ်ဖက်ပဲယူပြီးငပိတူစရာနဲ့စားနေကြောင်တတိထားမိရဲ့မိငယ်အဲ့ဒါဘာလို့တာလဲ
နင်တို့သားဖားနှစ်ယောက်တည်းဟင်တပွဲတွေပါလို့မှာလဲဦးလေးထရိုက်တာမှာအကူကြရည်များမှာမလားဟုတ်တယ်ဆရာကိုသက်ကိုအိမ်မားဆိုလဲကျုပ်တို့သားပါဒီလိုပဲစကြတာပဲဒီမှာငပိတိုးစရာနဲ့ဟင်းချိုတွေကအိမ်မားထက်တော့ပိုကောင်းနေသေးတာမဟုတ်တာပဲဦးလူရည်ဟာမိငယ်အခုမိငယ်တို့သားဖားစားတော့နေအောင်ဘသူကကျွေးနေတယ်ထင်လဲအိုးရှင်းနေတာပဲဦးလေးထရိုက်တာကျွေးနေဟာနေမားနေပြီမိငယ်ဦးလေးကအခုပတ်စံတွေစိုက်ထုတ်ပေးတာတော့မှန်နဲ့ဒါမဲ့အခုအချိန်အစပဲမိငယ်တို့တာဖာစားတော့တမညာမိငယ်တို့ဘာသာကိုပတ်စံတွေကိုဝယ်စားနေတာသိလားကိုကြစိတ်မှန်တမညာဦးလေးကစင်းမှတ်ထားမှာမိငယ်ဦးလေးဇက်ထဲမှာစားသုံးပြီးဟိတ်စွာနဲ့မိငယ်ရတဲ့နဲ့ငွေကြေးရတယ်ဦးလေးကအချိုးကျဖြတ်ယူမှာဦးလေးထရိုက်တာပြောရရမိငယ်ဖို့ဘာမှန်းလည်းမသိဘူးဒါဖြင့်စားကြုံးမှာလက်မထိုးတော့ဟာအချက်တို့ဖတ်မကြည့်ဘူးလားဟင်းအင်းအဖေကအရင်လက်မတူတယ်ပြီးတော့မိငယ်ထိုးစမ်းစွာနဲ့မိငယ်လည်းထိုးလိုက်တာတဲ့ဒီမဲ့မိငယ်မနေနဲ့ဦးလေးကပွဲထုတ်ပြီးဟေးစွာနဲ့ရုပ်ရှင်စားတဲ့အချင်းဆက်ပြီးတော့ဦးလေးရဲ့ကုမ္ပဏီမှာတုံးကရိုက်ပေးရမယ်အဲ့ဒီတုံးကရိုက်ပြီးမှအခြားမှာတွားရခြင်းရိုက်ပေါ်ဆိုတဲ့ဘောပေါ့ကဲဦးလေးပြောတဲ့စကားတွေကမိငယ်လက်ရှိအသက်အရွယ်နဲ့လက်ရှိရောက်နေအခြေအနေဆိုင်တိတ်ဆိုးလို့နေတယ်ထင်ပါရဲ့အဲကဲမှာဖြူစွတဲ့မွေးပွားကော်စာတွေခင်းလာတယ်နေရစရာတော့မရှိအကန်ရဲ့ထောက်တနေရာမှာတော့စံတရားတစ်လုံးရှိရဲ့အဲ့ဒါជីជីမေဦးလေးကိုအားလုံးအတွက်စားရေးတောင်းရင်လည်းအိမ်သက်ရှိပြီးအားလုံးជីជីမေကတောင်းဝင်ယူထားတယ်ជីជីမေနဲ့မိတ်ဆက်ပေးလေတယ်သူတို့နှစ်ယောက်ကခင်ပူးနဲ့မညိုជីជីမေနဲ့တွဲပတ်နေရဒါကဥပစင်မော်တော်ကားမောင်းနဲ့တောင်းဝင်ယူတယ်ဟောရာခင်ကရာမာလီကဲជីជីမေခင်ပူးမညိုဥပစင်နဲ့ခင်ကရာအခုကျွန်တော်နဲ့ပါလာမင်းကလေးကငငဲတဲ့ဟိုကသူ့အဖေဦးလူအေးတဲ့ငငယ်ကိုမိငယ်လူလည်းခေါ်ကြတယ်ကျွန်တော်ရဲ့စားကြုံမင်းသမီးလောက်မယ်တဲ့အိမ်နဲ့တစ်ချက်နဲ့မှာမိသားစုရင်လွင်ထိုင်ဖို့မိတ်ဆက်ပြီးတာကြွားပါဦးလူရဲ့လာသမီးជីជីမေကအဲကန်းကနေရှေ့ဆောင်ထွက်လာတယ်မခင်ဘူးနဲ့မညောကជីជីမေနာကိုလိုက်ဖို့ပြင်ဆင်ကြတယ်မငယ်ကထအဖေးလို့ပြောရင်ဦးလူအေးကိုတွဲခေါ်တယ်အိုးဦးလူရဲ့မကျမ်းပါပဲ哦ကောင်မလေးဖန်းခံကရခေါ်ပြီးမယ်ခံကရမိငယ်ကိုဖိတ်စီပြီးဦးလူအေးကိုတွဲခေါ်ပေးရှာတယ်ជីជីမေမခင်ဘူးနဲ့မညိုတော့အခန်းသက်ရှိကိုလောက်ကြတယ်ជីជីမေမိငယ်လည်းဝိုင်းလုပ်ပေးမယ်မလုံးတဲ့သမီးသမီးလောက်တာမောင်တော့ဥတွေ့ပါရဲ့ជីជីတို့အစုခံထိမယ်ဦးလေးထရိုက်တာအဲ့လောက်ကြောက်ရတလားသဘောကောင်းပြီးစိတ်ဖြောင်းတဲ့လူတွေကတခါတလေကြအပြောဆိုတတ်တယ်သမီးရဲ့မောင်တော့ဥကစိတ်နဲ့အခက်မတင်အပြောဆိုတတ်တယ်ဒီခန်းတွေကအရင်တော့ကဘသူနေရာလဲတတမမတ်တော်မနေဦးသမီးတခါလေနေရဧည့်သည်တွေလာတက်တယ်အဲ့ဒီနေဧည့်သည်တွေတက်ခို့ဖို့ထားတဲ့အခန်းတွေလေအခုသမီးတို့သားဖားကြမှာဒီအခန်းတစ်ခန်းမှာနေဖို့မောက်တက်ဦးဟာတတ်မှတ်ပေးလိုက်တာជីជីမေဟိုလေဦးရထိုင်တိုင်းမိမှာတော်တော်မာနကြီးရထင်ပါရဲ့နော်ဟေးသမီးတို့မောက်တက်ဦးဟာမင်းသမီးနေရာထားဖို့ခေါ်လာပြီမယ်သမီးအနေနဲ့မောက်တက်ဦးအကြောင်းသိဖို့မရသေးဘူးထင်တယ်ជីជីမေပြောဟုတ်ရဲ့လားသမီးမောက်တက်ဦးဟာလူပြိုကြီးကွယ်ဒီနေ့ထိအိတ်တော်ပြုတ်ဖို့စိတ်ကူးပုံလည်းမရပါဘူးကွယ်ဦးလေးထရိုက်တာကိုစိုက်မဲ့သူမရှိလို့လားမဖြစ်နိုင်ပါဘူးជីជីမေဘလို့ပြောလိုက်တာပါလေသမီးရဲ့မောင်တော်ဦးလက်ထက်ကျင်တဲ့မိန်းကလေးတပုံးပေါ့ဝေကြီးချမ်းသာပြီးတော့ကိုပိုင်ရုပ်ရှင်ကုမ္ပဏီတည်ထောင်လာတာအောင်မြင်ကြောကြောင်းနေထရိုက်တာလည်းဖြစ်နေတက္ကသိုလ်ရိပ်သာလမ်းမျိုးမှာတဲအီကကြောချမ်းနဲ့တိုက်အိမ်တွေလည်းရှိရဲ့ရုပ်ရှင်နဲ့ပတ်သက်ပြီးတော့ကိုပိုင်စက္ကရိယာတွေရှိသေးရဲ့အဲ့ဒီပစ္စည်းကျွဲဝဖြစ်နေရတယ်ဘေးစိတ်ထားကိုသမီးရဲ့မောင်တော်ဦးမှာအကျင့်စာရိုက်တာကောင်းတယ်ရှုပ်ရှုပ်ပူပူမရှိဘူးအဲရုပ်ကလေးကတော့အချောအလာတွေကတော့မဟုတ်ဘူးပေါ့ကွယ်ပြောစရာဆိုလို့ညိုညိုရှိရှိဖြစ်နေရဲ့ဆိုတော့ជីជីမေကပြောတာပါမောင်တော်ဦးကတော့လက်ထပ်မဲဆိုရင်မျိုးနန္ဒာထိတ်ဆုံးပါပေါ့မျိုးနန္ဒာမျိုးနန္ဒာတိတ်လာတဲ့မင်းသမီးပဲနာမည်လည်းသိကြည်ရပဲဒါတော့ဦးလေးထရိုက်တာမကြိုက်ဘူးလားជីជីမေအေးပေါ့ဒီမြင့်ချောလာတဲ့မင်းကလေးလည်းအများကြီးပဲမောင်တော်ဦးကလက်ထပ်မဲဆိုရင်အစ်စ်အစ်ဖြစ်နေရတယ်ជីជីမေရဲ့သဘောကတော့မြင့်မြင့်မင်းဆွေမင်းကလေးနဲ့မောင်တော်ကလက်ထက်တဲ့နဲ့ထင်တာပဲမောင်တော်အနေနဲ့အသက်တော်လည်းမငယ်ဘူးမလားမြင့်မြင့်မင်းရောဘယ်သူလဲជីជីမင်းတက္ကသိုလ်ကလက်ထောက်ကတိကမှလေမြင့်မြင့်မင်းရဲ့မိဘတွေနဲ့မောင်တော်ရဲ့မိဘတွေကလူခင်တွေဖြစ်ခဲ့တာမောင်တော်ရဲ့အဖေကမဆုံးသွားတဲ့ရင်မြင့်မြင့်မင်းနဲ့မောင်တော်ကိုစိုးပေးစားမလားမသိဘူးမြင့်မြင့်မင်းကတိတ်အိမ်တွေရှိရဲ့မင်းကလေးရုပ်ကလေးကလည်းချောပါပြီနဲ့အင်းလေဦးလေးဒရိုက်တာကလည်းတမျိုးပဲကဘာမှာဦးလေးဒရိုက်တာကြက်မဲ့မိမမျိုးမရှိရောထင်ပါရဲ့ခုနကတမီးပြောရယ်နော်ကဘာပေါ်မှာမောက်တဦးကြက်မဲ့မိန်းကလေးမျိုးမရှိရောထင်ပါရဲ့လို့အဲ့ဒါမှားနေတယ်တမီးတကယ်တော့ကဘာပေါ်မှာမောက်တဦးချစ်မဲ့မိန်းကလေးမျိုးမရှိသေးတာကွမောက်တဦးလိုလိုကကြိုက်တာတဲ့ချစ်တာဦးစားပေးခြင်းတဲ့လူမျိုးထင်ပါရဲ့ပ
Patama ajene dutia ajene, Mayankoshi, Mesomatan seo, a pay uli tradakurai, like pupilie, a pay your god to a sazi tosin and lazy ruma, be you busy simuri, guago wavy, a mamma man sabo lame buwe, dodo nia, a pillow soyama, leeching eme. Manashinayane senaiti, leeching a yuo, ubasaya, a pay, seo like pupiae, ubasin like pupiae sura, to get ole, uli tradai, see same epsilie. Papa Ubazin is a guy also, Uli dry bar, a pig to a pinman can see some bits of tin shalai. Erra Magati, Jijimu, Manasi Bubi Amadam, she dear. Jijimia Manada, Gamayu Lenazu, Doyare. Dame in Mitazu to a see the way I knew you so. Papa Ubazin Awe, Manakuna Naila, Jijimu, see Kodawi, Shinai Matomi, Yopianara. Do the sea, ne ete yala jemu pissy, Tamamo, Echanja Yema, Yushin and men name you my pissy. จีจี้เมผู่ทําไมจะเกษาปูล่ะล่ะหลูอัตตะหลูเวยรามอยู่เลยมาจาขณะจုံจะเดไอ้หลูคาจုံด้วยบีสวยอภิอุเสยอปูอ่ะเกษาตะกูตะกาผิดล่ะเดโถคาปะป้าอุบาสัญญาอูเลไตรดาวมีตะเดบะลูแลหมอตะอูทีนี้ด้วยเสยอเป็ดขะมะล่ะโทไม่งาเวเสยปูไปอ่ะมะล่ะอุบาสัญญาเวเสยปูไปบาจีจี้เมจนอเสยปูไล่มั้ยอูหลูเยอตะตาละสานะตะตาวาบะสิ มิงเหงเลยอูเลไตรดาจี้ซุยเนี่ยซอเนี่ยงี้ติงงี้หมอเลยจี้ลามีตะเดตะครูรอชื่อเยอูเลไตรดามิงเหงโอพอๆอยู่คอลาเปาะลาเราไม่ใช่ป่วยไม่ทุบดิเมมมาอัตตะปัญญาไม่ใช่เหมือนอนุปัญญาเซนคองบ้าไหลลาမျိုးแน่นะฮะดาတော့เสยะမျိုးตะตะไหนนะเวမျိုးท้องชอกตะลาตะกรุจ้องตัวเนี่ยมาติ้วส่องไหนนะเรเสียวเหมมาเนี่ยมาติ้วส่องไหนนะเรบีอิติป่วยอัตตะตั้นเป็ดจ้องเสียมมาเนี่ยมาติ้วส่องไหนนะเรไอ้สะแลမျိုးนี่เวท้องชอกตะลา เอริกไรเดอร์မျိုးတွေကြောင့်ပရိသတ်ကလက်ခုပ်အောပါတီဗီကျူစုနေချိန်မှာဆရာဟာမျိုးတော်သူမှာအခံရိုက်ပြရမယ်ဆိုတော့မျိုးပရိသတ်နာသွားမယ်ဆရာမင်းမားနေပြီမျိုးနဲ့နာအဲ့တက္ကသိုလ်ကျောင်းသူဆက်ဆရာဝန်မဆက်ထက်တန်းပြကျောင်းဆရာမဆက်တွေကိုဘယ်ကုမ္ပဏီကပရိုက်တာလိုက်ခဲ့ရလဲအော်ဒါတော့ဆရာတအူးရုပ်ရှင်ကုမ္ပဏီကထရိုက်တာတအူးဆိုဆရာပဲရိုက်ခဲ့တာပေါ့အေးအဲ့ဒါမင်းမမေ့နဲ့မ
တာဆရာကော်မတီနဲ့ဆရာရဲ့ချက်တွေကြောင့်လို့စူးကျင်တာလားလုံးလုံးလာလိုက်မဟုတ်တော့မှာ90ရာခိုင်နှုန်းလားအဲ့တဘောဆိုတာမင်းငင်းမလားမငင်းတော့မှာဘူးဆရာထမက်မျိုးအနေနဲ့စမ်းကြည့်ချင်တာတခုတော့ရှိရဲ့မျိုးကိုအခြားကော်မတီကကန့်လန့်နေရဲ့ဇက်ကခွင့်ပြုချက်ချပေးတာနှစ်လတော့ကြော်သွားပြီစိတ်ကြိုက်မင်းသမီးမရသေးလို့မရိုက်သေးရတဲ့မျိုးသားရိုက်မယ်ဆိုရင်ကတော်ပွဲတည့်ရက်နေ့မှာမျိုး3000စီရန်ပေးမယ်ကားရဲ့ပြီးသွားတဲ့ကျန်တဲ့1000ပေးမယ်အော်ဒါပြမျိုးနဲ့နားဆွေမင်းသမီးက9000တန်မင်းသမီးပေါ့ဟုတ်လားဘယ်နဲ့လုံမလဲဆရာသူတို့ကပေးရကြီးပဲဟာဒါမဲ့မျိုးကဆရာနာမခွာချင်ပါဘူးဆရာပေးရ3000နဲ့ပဲမျိုးကရိုက်လာတာဆရာလည်းအသိပဲမျိုးအနေနဲ့ငွေကြီးကိုပဓာနာမထားဆရာကိုခင်တွဲတန်ရောစင်းနဲ့ပြောနေတာအခုလဲဆရာကတောသူမအခန့်ရိုက်မဲဆိုတော့မျိုးအနေနဲ့အဲ့ဒီကာရိုက်တာမျိုးမရိုက်ပြစေနဲ့လို့ပြောရင်လက်ရှိမျိုးမှရှိနေတဲ့အခြေအနေကိုတင်ပြတာတခုတော့ရှိပါသေးရဲ့ဆရာအဲ့ဒီကောင်9000နဲ့လက်ခံလာရင်3000တန်မင်းသမီးဘွားနဲ့9000တန်မင်းသမီးဘွားချက်ချင်းကူတာမျိုးရုပ်ရှင်ထဲမှာရောပရိသတ်ပေါ်မှာပါပို့ပြီးတော့ဟိတ်တက်တဲ့သဘောရှိရပါတော့ဒါမဲ့မျိုးလက်မခံသေးပါဘူးဆရာခွင့်ပြုမှလက်ခံပါပါဦးလေးဒရိုက်တာရဲ့ရှိတဲ့အကျိန်လောင်စွာထွက်လာတယ်အဲ့လိုကြိတ်ကြိတ်လောင်လောင်ကြီးတာတခါမှမတွေ့ဘူးတော့မိငယ်လန့်ဖြန်သွားတယ်မိငယ်ကဦးလေးဒရိုက်တာနဲ့မျိုးနဲ့နာတော့ခြေတင်ပွဲလေးမှာဦးလေးဒရိုက်တာကြီးမခံချင်းမခံတာဖြစ်နေမှရှိမိလိုက်တယ်ဒါပြင်ရုပ်ရှင်မင်းသမီးမျိုးနဲ့နာနဲ့ဦးလေးဒရိုက်တာကြည်စီအေးစီအစီပြေဇလံမဟုတ်ပဲပฏิပခအချင်းတွေရောက်နေမှန်းသိရတယ်။မိငယ်ရင်ထဲမှာအလိုလိုကျိနှက်စွာနဲ့ဦးလေးဒရိုက်တာရဲ့ဟာတိုက်ရီမောနေစဉ်စပယ်ယုံပေးရလစ်ခနဲ့သူမကိုတော်တန်းလျောင်လစ်ပြေဖို့ခြေဦးလှဲ့လိုက်တော့ဦးအမေးလိုအော်လိုက်တယ်ကိုတက်ဦးရောမျိုးနဲ့နာမှာကြတော့ထိုင်ရနေလှမ်းကြည့်တယ်။ဟဲ့မိငယ်ကိုတော်ထိုင်ရထပြီးတော့စပယ်ယုံကိုပတ်ပြီးမိငယ်စီကိုရောက်လာတယ်။မင်းငယ်ကထမိန်စူးညိနေတာဖြုတ်မရသေး။စူးညိပြီဆိုရင်သွေးအေးစိတ်ရှိရှိနဲ့ဖြုတ်ရတယ်။မင်းငယ်မှာဦးလေးဒရိုက်တာထလာတာ哦။မိမိတိတ်တကိုးနားထောင်တာကြောက်ပြီးတော့ဖြုတ်လေညိလေ။မင်းငယ်ပန်းလာကူတာပါဦးလေးဒရိုက်တာ။ပန်းကိုရင်ဟိုဘက်မှာဦးလေးတို့ရှိနေမှန်သိလို့ပြန်အလှဲ့မှာစူးစူးတာပါ။လာဆက်စူးတာမဟုတ်ပါဘူး။အေးလေဦးလေးရောဘာပြောလို့လဲ။တကယ်ခိုးကျင်လိုက်တာလဲပြားလို့လက်နေလိုက်တာလဲခြာလို့ဆွဲကင်ကြနေပြီမင်းငယ်။သူကဘသူလေးလဲဆရာရုပ်လေးရောကိုလုံးကုတယ်လေးရောဘယ်ဆိုးလို့လဲခါရိုင်းမျိုးမတွေ့ဘူးပါအောင်သူဘသူလဲဆိုတာမျိုးနဲ့နာတကယ်သိကျင်လား
သူကတော့မင်းငယ်လိုပဲခေါ်တယ်။သူ့နာမည်ငငယ်တဲ့။မကြခင်မှာပိတ်ကားပေါ်မှာမြို့နန္ဒာကိုတွေ့လာလိမ့်မယ်။ဒါဆိုရင်သူဘာတူလဲဆိုတော့မြို့နန္ဒာတိတ်လောက်ပြီလေ။အော်ဒီလိုလားဆရာ။သူ့ကိုဆရာဘုရားတွေ့ပြီးတော့ခေါ်လာလေ။မော်လမြိုင်မိုင်တာစီထဲမှာတွေ့လာတာမြို့နန္ဒာ။အေးမင်းငယ်ကဘာရောက်တလဲဆိုတာပြောလိုက်အောင်မယ်။ရေကဲချစ်ရအောင်လေ။အိုးဆရာလဲ။ဟောရီနိုင်ငံကျော်မင်းသမီးမြို့နန္ဒာကိုမင်းငယ်ကိုယ်တိုင်ဖွင့်ပြလိုက်စမ်း။မော်လမြိုင်မှာတော့ဘာလုပ်ခဲ့လဲဆိုတာလူစားကိုပွားမယ်ဖော်ထုတ်ဖို့တတိရှိနေရမယ်မိငယ်မိငယ်မော်လမြန်မိုင်တာစီရဲ့မှာရေကကြည့်ရောက်มาရဲ့မမမျိုးနဲ့နာဟောရီဦးလေးထွိုက်တာနဲ့တွေ့ပြီးမှာမိငယ်အခုအချိန်မျိုးထိမြင့်တက်လာရတာပါမိငယ်နေမားသွားပြီဦးလေးနဲ့တွေ့မှာဒီအချိန်မျိုးမြင့်လာတာမဟုတ်ဘူးမိငယ်ရဲ့ဘဝပေးပင်ကိုရုပ်ကိုဦးလေးရဲ့ရုပ်ရှင်မှာအသုံးပြုတဲ့နယ်လို့ဆုံးဖြတ်ပြီးတော့တန်ရာတန်ကြီးတွေပေးထားတာဟောရီကမျိုးနဲ့နာအရှိမှာပဲမိမယ်မင်းငယ်ဘဝမှန်ဖြစ်တဲ့ရေခဲကြည့်အောင်လို့ဘဝအခြေခံတဲ့ဇလန်ထဲမှာမင်းငယ်ကိုထည့်ရိုက်မယ်ဆိုပါတော့အဲ့ဒါဆိုရင်ရိုက်မလားမင်းငယ်ရိုက်ပါမယ်ဦးလေးထရိုက်တာအဲ့ဒီစက်မျိုးရရင်မင်းငယ်အဖို့ဘာမှတော့အခက်ခဲမရှိပါဘူးမင်းငယ်တကယ်ကျင်နေခဲ့ရတာကိုလှုပ်ပြရတော့မှာမို့လို့ပါတကယ်တော့မျိုးနန္ဒာကလည်းအုပ်ဖို့မျိုးနဲ့တဖန်းပင်စိတ်ကြီးပါတက်လာခဲ့ရပဲမဟုတ်လားမျိုးနန္ဒာရှန်ကိုပညာရေးတက္ကသိုလ်မှာလာတက်ရင်လည်းဆရာနဲ့တွေ့ပြီးရုပ်ရှင်နဲ့ပဲကူးလာခဲ့သူပါသူများကြီးလိုဆဲတော့မအောင်မယ်နဲ့ရုပ်ရှင်တွေရောက်လာသူမဟုတ်ဘူးအမှုပညာတစ်ခုပြောင်မြောက်လာရတာတက္ကသိုလ်ပညာရေးဖွဲ့ရင်လည်းမဆိုင်လောက်မျိုးနဲ့နာအခြေခံပညာရေးလောက်ရှိပြီးပါရမီရေအမှုပညာအတတ်ပညာရေအမှုပညာစိတ်ထက်ရေဒီသုံးခုရှင်ပြောင်မြောက်လာတာပဲကျေးလက်ကလည်းတမသမီးဟာကျေးလက်နဲ့ပတ်သက်တဲ့တိဥ္စာမောလို့လို့ရှင်ပို့လွယ်တာပေါ့ sorry ပဲဆရာဆရာဘလောက်ပြောပြောတောသူမအခံရောမရိုက်ဘူးမျိုးလာရင်လည်းအခြားကုမ္ပဏီမှာငါတောင်းနေရိုက်ဖို့ခွင့်လာတောင်းတာဒါလဲဆရာကိုယူသေးလေးစားအနေနဲ့ပါတကယ်တော့ဆရာမျိုးမှာခွင့်တောက်ရလာပတ်သက်ဆရာရေလို့ရှိမှမနေတော့တာပဲဆရာကြွကြွမျိုးနဲ့နာမင်းပြောတယ်လို့ပဲမင်းနဲ့ဆရာနဲ့ပတ်သက်ဆရာမရှိတော့တာပဲမင်းကမင်းရိုက်ချင်တဲ့စီမှာရိုက်ကျေးဇူးတင်ပါတယ်ဆရာမျိုးကိုတွားခွင့်ပြုပါအော်ရှေခဲ့ချင်းမင်းသမီးလေးမမောက်တွားခွင့်ပြုပါအောင်လို့ထေစကားခနဲ့စကားတွေယူရင်မျိုးနဲ့နာထွက်ခွာသွားလေတော့တယ်ဒီနေ့မနက်မှာတင်ဆက်ပေးသွားတဲ့ချစ်လွန်းတော်လည်းအခက်သားဆွေဇလန်လေးရဲ့ပထမပိုင်းကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်